အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် stable coin ဈေးကွက်မှာ base နေရာတစ်ခုရလာနေတဲ့သတင်းနဲ့အတူ21လကြာအချိန်ယူဖန်တီးထားတဲ့လူကာနိုမျိုးက Satoshi ရုပ်ထုရဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုတ်အနေနဲ့ stable coin ဈေးကွက်မှာ base နေရာတစ်ခုရလာနေတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ Ethereum layer 2 network တစ်ခုဖြစ်တဲ့ base ပေါ်မှာ activity တွေအတော်လေးကိုများလာနေပါတယ်။ crypto exchange တစ်ခုဖြစ်တဲ့ Coinbase ရဲ့ကိုယ်ပိုင် chain တစ်ခုလည်းဖြစ်တယ်လို့ gaming ဘက်ကိုအသားပေးထားတဲ့ base က fee အတော်လေးသက်သာတာကြောင့် launch လုပ်ပြီးမကြာခင်အတွင်းမှာတင်မဲ့နာမည်ကြီးလူသုံးများလာခဲ့တာပါ။အော်တိုဘာလ26ရက်နေ့မှာတော့ base ပေါ်က stable coin transaction volume ကအခြား chain တွေထက်ကိုတိတိတသာကြီးပိုများပြီးတော့စံချိန်ချိုးနိုင်ခဲ့ပါတယ်။ stable coin transaction တွေအားလုံးရဲ့30%က base network ကနေလောက်သွားခဲ့တာဖြစ်ပြီး Solana ပေါ်က stable coin လွှဲနှုန်းကတော့25%နဲ့ Ethereum ပေါ်မှာကတော့20%အထိသာရှိခဲ့ပါတယ်။အခုနောက်ပိုင်း base ပေါ်မှာ gain တွေနဲ့ NFT project တွေတော်တော်များများတွေ့လာရပြီးတော့ fees သက်သက်သာသာနဲ့ network performance ကောင်းကောင်းကိုပေးထားနိုင်တယ်လို့ Coinbase တစ်ခုလုံးနောက်မှာရှိနေတာကြောင့်နောက်ပိုင်းမှာလည်း development အသစ်တွေထပ်ထွက်လာနိုင်ပြီးရှေ့ကနောင်တော်ကြီး network တွေနဲ့ရှင်ပြိုင်လာနိုင်ပါတယ်။တခုဆိုတာကတော့ Base ရော Coinbase ရောမှာပါကိုယ်ပိုင် native crypto token မရှိတာကြောင့် project ကိုကြိုက်ရတော့ဝယ်ကိုင်ထားဖို့အတွက်မဖြစ်နိုင်ပါဘူးခင်ဗျာ။ဆက်လက်ပြီးတော့21လကြာအချိန်ယူဖန်တီးထားတဲ့လူကာနိုမျိုးက Satoshi ရုပ်ထုရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ဆွစ်ဇာလန်နိုင်ငံကလူကာနိုဆိုတဲ့မျိုးလေးကသူတို့ရဲ့ Plan B ကြောင့် crypto community ရဲ့ချစ်ခင်မှုကိုရထားတဲ့မျိုးလေးဖြစ်ပါတယ်။ဒီမျိုးလေးကတမျိုးလုံးအတိုင်းအတာနဲ့ blockchain နည်းပညာကိုသုံးစွဲနိုင်မှုစူးစမ်းနေတာဖြစ်တယ်လို့တတာတို့လို company တွေနဲ့ပူးပေါင်းပြီးတော့လဲအခွန်အခတွေအကျွန့်ဝေပေးချေမှုကိစ္စတွေကို crypto နဲ့ပေးချေလို့ရနိုင်အောင်စီစဉ်ပေးထားပါတယ်။ Plan B ကလူကာနိုမျိုးမှာအသက်ဝင်နေခဲ့တာ3နှစ်အထိရှိခဲ့ပြီဖြစ်ပြီးတော့3နှစ်ပြည့်နှစ်ပတ်လည်နေ့မှာတော့ Satoshi Nakamoto ရုပ်ထုတစ်ခုကိုချပြလာခဲ့ပါတယ်။ဒီရုပ်ထုကို stainless steel တွေ cotton block တွေနဲ့တိစောက်ထားတာဖြစ်ပြီးတော့Plan B နဲ့အတူ blockchain နည်းပညာကိုမြို့စီယူဆောင်လာပေးနိုင်မှုအတွက်ကြိုးစားအားထုတ်ခဲ့သူလူကာနိုမျိုးတော်ဝင်ကိုဂုဏ်ပြုတာလည်းဖြစ်ကြောင်းရုပ်ထုပန်တီးခဲ့သူအီတလီလူမျိုး artist Picozzi ကဆိုထားပါတယ်။ဒီရုပ်ထုကဘေးကနေကြည့်မယ်ဆိုမှရုပ်ထုအပြည့်အစုံကိုမြင်ရမှာဖြစ်ပြီးရှေ့တဲကကြည့်မယ်ဆိုရင်တော့ဘာကိုထုလုပ်ထားမှန်းသေချာသိရမှာမဟုတ်ပါဘူး။ဒါ Satoshi Nakamoto ရဲ့ဝိသေသဖြစ်တဲ့လူတွေရှေ့မှာတင်မဲ့ကွယ်ပြောက်နေအောင်နဲ့Satoshi ရဲ့အမွေအနှစ်တွေကကုန်းလိုင်းတွေကြားထဲကနေသာမြင်ရနိုင်အောင်ပန်တီးယူရထားတာဖြစ်တယ်လို့ဒီလိုမျိုးထူးခြားတဲ့ပုံစံကိုရနိုင်ဖို့အတွက် Picozzi က21လအထိအချိန်ပေးပန်တီးခဲ့ရကြောင်းလဲဆိုထားပါတယ်။နောက်ထပ်ထူးခြားချက်တစ်ခုကတော့ဒီရုပ်ထုရဲ့နောက်တက်မှာသွားရက်နေလိုက်မယ်ဆိုရင်ရုပ်ထုရဲ့မျက်နှာနေရာမှာကိုယ်မျက်နှာပေါ်နေမှာဖြစ်ပြီးတော့လူတိုင်းက Satoshi ပဲဆိုတဲ့အတွေ့အခေါ်ကိုလည်းကိုစားပြုနေပါတယ်။ Satoshi Nakamoto ရုပ်ထုကိုမြို့တစ်မြို့မှာစိုက်ထူခဲ့တာကအခုမှတော့မဟုတ်ပါဘူး2021ခုနှစ်တုန်းကလည်း Hungary နိုင်ငံဘူဒါပက်မြို့မှာကမ္ဘာပထမဆုံး Satoshi Nakamoto ရုပ်ထုကိုစိုက်ထူခဲ့ပါသေးတယ်။ Bitcoin နဲ့ blockchain နည်းပညာတွေလူသုံးများလာတာနဲ့အမျှနိုင်ငံအသီးသီးကမြို့တွေမှာလည်းနောက်ထပ် crypto ကိုစားပြုအတင်းအမှတ်ပစ္စည်းတွေနေရာတွေမြင်လာရနိုင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trade လုပ်တိုင်းမှာ free discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နေပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time ရကြပါစေခင်ဗျာ။